ชนิทาธนารอนนิณเท่างายางาเซนคุณิตะเตนจุลาบิจอสัลเลเยณเท่าชิคุณิเซลาไบณเซชิเยนิญะเจตุรอရှင်เอกมหาปันฑิตะโมโกเสียรอพญาจีอิเตยาฐานะมะกวยไตมะกวยมยุมยุบาลันอศีเวปิโดตาลันไถปัญญาสักกายามะจองไตดอจีอตวินชีอองชันตาธรรมเบ่งมันดอจีไนมะกวยมยุเนกอสกันอตวินตะรินทุ่งณีไถดอมูจะกုံดอဖျားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အားဥထိတ်ပန်စင်လျက်ပညာဆက်ကယာမကျောင်းတိုင်းကျောင်းတိုင်းဆရာတော်ဖျားကြီးအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်ဖွင့်နေတကားမကွေးမြို့နေသူနေသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဘုဂဝိပဒနာသုံးညတာအထူးအလုပ်ပေးတရားပွဲတတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥစိန်မောင်ဒေါက်ခင်မြင့်သင်္ကန်းပရိခယာနှင့်ရွှေဆိုင်မိသားစုဥစင့်ဒေါက်ခင်ထွေးသမင်ငါးကောင်စတိုးနှင့်ဖနတ်ဆိုင်မိသားစုဥသိန်းစိုးနိုင်ဒေါ်အေးတီတာသောတိတာဆန်စီပဲမျိုးစုံရောင်းဝယ်ရေးမိသားစုတို့မှာအသီးသီးပံဘိုးဓမ္မဒါနအလူရှင်ဖြစ်ဥပိုးစွန်ဒေါခင်စော့ရည်စု၍သမီးဒေါသိန်းရှင်ဒေါစိန်စိန်ဇေယမကွေးမျိုးတို့မှာအသီးသီးလှူဒန်းပြုလုပ်အပ်သောဓမ္မပူဇနီးယအခါကာလ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဘုရင်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားရအတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါနော်။မှန်ပါဗျာ။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်များသုံးပါးတို့နှင့်တကားအမိအဖဆရာသခင်ကျေးဇူးရှင်ပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးစင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အားလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့ဆသောတတိတရားမလျှော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်မှာတန်ត្រာဒုက္ခလက်ဆသိမ့်နိုင်အောင်ကြိုးစားကြပါလို့အားလုံးပဲလေးစားစွာနဲ့တိုက်တွန်းပါတယ်เนาะကဲတန်ត្រာဒုက္ခလက်ဆသိမ့်နိုင်ဖို့เนาะရှင်းဥစွာဒီနေ့သုံးညတာကျင်းပတဲ့ဓမ္မပူဇနီးယကာလကြီးအဲ့ဒီနေ့နောက်ဆုံးနေ့ညပွဲကိုရောက်လာပါပြီနော်အဲ့တော့တရားဟောရင်းနဲ့ဟောစရာတရားတွေကလည်းအများကြီးကြံသေးတော့ဇံဝင်ပြီးတော့ပြုတ်ပွဲကိစ္စလေးတွေမိတ်သွားမှစိုးလို့အဲ့ပြောစရာလေးတွေစိုးစရာလေးတွေတန်တရားကြီးမတင်အောင်ပြောရဆိုရပါလိမ့်ဦးမယ်နော်အဲ့တော့ဦးဇင်းတို့ဒီသုံးညတာတွင်မှာသူတော်ကောင်းတို့အပေါ်မှာလာရောက်ပြီးတော့တရားဓမ္မတွေဟောပြောညွှန်ကြားပြသတဲ့နေရာမှာဦးဇင်းတို့နဲ့တကွဦးဇင်းနဲ့ပါလာတဲ့ဓမ္မအကျိုးဆောင်အဖွဲ့များဦးဇင်းနဲ့သာသနာညီကိုများမှသူတော်ကောင်းတို့ပေါ်ကာယကံဝစီကံမနောကံအပြစ်တစုံတရားများကျူးလွန်မိတာရှိရင်
Uzin lo ye gaya ga wazi ga mano ga jau tu ro ga no ma sei sen ye jin ko yi sen ye jin de song dia phit khe ja ye ti khan khwin lo pe ja ba lo a long ko anu nyo taung ma ma le no eh tu ro ga no ga le uzin lo paw ma gaya ga wazi ga mano ga ne de song dia a phit mya ju lun mi da shi khe yin a long song daw a phit do twe uzin lo ne da kwa tu mingala tadana a ju saung long gan dhamma a tin ji ma a chuen mae ti khan khwin lo ba de Along with that, in the Yama, Tim Munchivare, no? At all, Alome, than the Yama, Tingaja, a beauty, a chewy, a newry, Jijabazu, Hobla, and the Julie Machimima, Sulu, she's what she was what she had a Hala. At all, the new Pure Suret Hema, the Bomaja, Damia, she and let Tika, Quinlo Bijava, no? Gagami. At all. ဒီနေ့နောက်ဆုံးနေ့ဖြစ်သည့်အားလျော်စွာကျေးဇူးရှင်မဟုတ်ဆရာတော်ဖျာကြီးကိုပူဇော်လိုတဲ့အနေနဲ့ဆရာတော်ဖျာကြီးမာကြားလေးရှိတဲ့စကားကိုပဲဦးဇင်းထပ်ပြောပါဦးဇာယထဘိကဝေမာပမဒဋ္ဌပိစ္ဆာဝိပရိသာရိနောအဟုဝဋ္ဌဘိကဝေငါဤจิตတာတပြည်များတို့ဇာယထမမေမလျော့မပေါ့ဆဘဲနဲ့ဝိပဿနာ ယုံနံဓမ္မသင်္ခါရတို့ရဲ့ဖြစ်ပျက်ကိုရှုပြီးနေကြပစ္စာသေယာညောင်ဆောင်လျောင်းဆက်တဲ့အခါကြမှာဟောသူတော်ကောင်းတို့ဦးဇင်းတို့မသိမဲ့လူပါသလားမသိပါဘူးနေစဉ်နဲ့အမြငါတို့ခန္ဓာသည်ဘယ်သွားနေလဲသိရပါဘူးခင်ဗျာသေယာလမ်းကိုသွားနေတာဓမင်းတစ်လုံးစားတိုင်းစားတိုင်းသေဖို့ဝေးလာလာနီးလာလာသိရပါဘူးခင်ဗျာအဲ့တော့တည်ခြင်းတရားဟာမလွဲဧကံဦးဇင်းတို့သူတော်ကောင်းတို့ရင်ဆိုင်ကြရပါပဲ အဲ့တော့လူပေါင်းလူလောကနေခိုက်မှာမိမိတို့ပြုခဲ့တဲ့အပြုအမူတွေအလုံးဟာဒီကနီးကြရဲ့တတော်ကောင်းတို့အတွက်အကျိုးပေးလာပါလိမ့်မယ်အဲ့ဒီကြမှာပစ္စာသေးရညောင်ဆောင်လျောင်းဆက်တဲ့အခါကြမှာဝိပရိသာရိနောငါတို့ဖြင့်အနေဆိုးနဲ့နေခဲ့လို့အသေးဆိုးသေးရတော့မှာပါလားဆိုပြီးတော့နှလုံးမသာရခြင်းဖြစ်ကြကုန်သည် အဲ့ဒီကြတော့ကိုပြုထားတဲ့အာကုသိုလ်တွေဟာငရဲမိကြီးတွေလည်းမြဲရလိမ့်မယ်ခွေးနဲ့ကြီးတွေလည်းဆွဲကြလိမ့်မယ်ကေပါယူပါတစားစားနဲ့အော်ပြီးသေးကြရတယ်လူတွေမနေတော့မြဲရည်တွေတွေးတွေးနဲ့သေးရလူတွေလည်းမနေတော့အဲ့ဒါကိုသေးခြင်းကောင်းခေါ်မလားသေးခြင်းစိုးခေါ်မလားသေးခြင်းစိုးပါဘယ်သေးခြင်းစိုးဆိုတာကာမောက်သေးတာယင်းနစ်သေးတာဒီလိုပြောတာမဟုတ်ဘူးဟုတ်ပြီနော် တရားညောင်းဆောင်ကြမှာမိမိပြုခဲ့တဲ့အမှုတွေဟာကံကမ္မနမိတ်တွေဟာလာတော့မေးအဲ့တော့မဟုတ်မမှန်ချွတ်ချော်တိမ်းဆောင်းစွာပြုထားခဲ့တဲ့ကံတွေဒီလေလိုပြလိုလွင့်မှလာအကျိုးပေးမှလာကျိုးပေးပါဘုရားဒါကြောင့်ဝိပရိသာရိနောအေယံညောင်းဆောင်လျောင်းဆက်တဲ့အခါကြမှာဒီကနေ့ကြမှာနှလုံးမသာရခြင်းဖြစ်ကြကုန်သည်မာအဟုဝဋ္ဌမဖြစ်ကြပါစေလင် ဗျာပါထားတာကိုကျေးဇူးရှင်မဟုတ်ဆရာတော်ဖျာကြီးတရားသိမ့်တိုင်းသိမ့်တိုင်းသုံးလို့ရှိတယ်ဒါကျေးဇူးရှင်မဟုတ်ဆရာတော်ဖျာကြီးကျေးဇူးဆက်သောအပြင်၎င်းเนาะဒီနေ့ဓမ္မသုံးရတ္တတရားဓမ္မသဘေမှာတရားဟောကြားခြင်းသည်ပညာဆက်ကာယမှာကြောင်းတိုင်ဆရာတော်ဖျာကြီးအားပူဇော်လိုတဲ့စိတ်နဲ့သာသနာတော်ဤဖခင်ကြီးတစ်ဖွဲ့လာရောက်ပူဇော်ခြင်းဖြစ်ပါတယ်ဆိုတာလည်းဒါအားလုံးကိုအထူးပဲတတိပ
ယူဖို့မဟုတ်ပါဘူးဦးဇင်းတို့ဂုံယူခြင်းလို့ဝန်ကြွားခြင်းလို့ပြောတာမဟုတ်ပါဘူးဆရာတော်ဘုရားကြီးသာသနာပြုစိတ်တက်နဲ့သာသနာပေါ်ထားတဲ့မေတ္တာကရုဏာတရားတို့အားပူဇော်တဲ့အနေနဲ့လာရောက်ဟောကြားခြင်းဖြစ်ပါတယ်အခုလိုဟောကြားခွင့်ကိုပေးသနာတော်မူကြတဲ့အာလုံသောသက်ဆိုင်ရာပုဂ္ဂိုလ်များကိုလည်းအထူးပဲကျေးဇူးတင်တယ်လို့ဦးဇင်းကဒီနေရာကနေပြီးတော့ကျေးဇူးတင်ပါတယ်ကုသိုလ်တွေလည်းအမျှပေးဝေပါတယ်ဟုတ်ပြီနော်အဲ့တော့ဦးဇင်းမအမတမ်းမှဝမ်းသာရပါတယ်ဆရာတော်ဘုရားကြီးပေါ်မှာကျေးဇူးဆက်ခွင့်ငါတို့ရပြီနော်အဲ့တော့သာသနာမှာဦးဇင်းတို့သာသနာဟာထေရဝါဒသာသနာခေါ်ပါတယ်ဘာသာသနာလဲထေရဝါဒသာသနာထေရဆိုတာထေကြီးစကားထေငယ်နားထောင်လို့ထေကြီးတို့ရဲ့အပြုမှုထေကြီးတို့ရဲ့အပြောဆိုထေကြီးတို့ရဲ့သီလသမာဓိပညာတွေဟာထေငယ်တို့အတွက်အတုယူစရာလိုက်နာစရာကျင့်သုံးစရာတွေပါအဲ့တော့တို့တော့တခုတော့ရှိတယ်ဦးဇင်းကိုကိုလိပ်ပြလုံခြင်းနေပေါ့
ဆရာတော်ဘုရားကြီးတိုင်းသာသနာရေးဥက္ကဋ္ဌဖြစ်သွားလို့လာပူဇော်တာတော့မဟုတ်ဘူးမနေ့ကကလေးကဦးဇင်းတို့ရေနံချောင်းမြို့ကိုဆရာတော်ကြီးကိုယ်တိုင်အပင်ပန်းခံပြီးတော့တရားပွဲအတွက်လာရောက်ပြီးတော့ခွင့်ပန်ခဲ့တာရှိတဲ့အတွက်ဆရာတော်ကြီးရဲ့သာသနာပြုစိတ်ထားကိုအစဉ်လေးစားတော့အပြင်လာပူဇော်ခြင်းဖြစ်ပါတယ်အဲ့တော့ဥက္ကဋ္ဌကြီးဆိုပြီးတော့ဗမာအခွင့်အရေးယူဖို့အစီအစဉ်မရှိပါရှ
ဝမ်းလဲသားတဲ့ကျေးဇူးလဲတင်တယ်ဟိုတရားနာလာကြတဲ့ပုဂ္ဂိုလ်အားလုံးကိုလည်းဥစဉ်ကအထူးပဲကျေးဇူးတင်ပါတယ်ဒီဓမ္မပူဇာသဘင်ကြီးဟာသတော်ကောင်းတို့သာတရားနာမလာရင်လေဥစဉ်ပူဇော်ခွင့်ရပါမလားမရပါဘူးမရနိုင်ဘူးရှင်းသလားရှင်းပါတယ်အဲ့ဒီနေ့ဓမ္မဒါနအလှူရှင်တွေဘလောက်ပဲတရားတွေအလှူတွေပေးခြင်းပေမဲ့တရားနာပရိသတ်မရှိပေးလို့ရမလားမရပါဘူးအဲ့တော့ဦးဇင်းတို့မှာနှုတ်နှစ်ဖက်အကျိုးမများကြဘူးလားဗျာ။မှန်ပါပါဗျာ။သူတော်ကောင်းတို့မှာလည်းဓမ္မသဝနာကုသိုလ်တွေဖြစ်လို့ဦးဇင်းတို့မှာလည်းဓမ္မဒါနကုသိုလ်တွေဖြစ်လို့အဲ့တော့ကုသိုလ်တွေတော့ဖြစ်ကြပြီ။တရားပွဲပြီးသွားတော့ငါတို့တရားရေးကိစ္စပြီးပလား။ပြီးပါဗျာ။ဒါမေးရအောင်ပါ။တရားတွေတော့နာပြီးသွားပြီးသွားပြီ။တရားပွဲပြီးရောပေါ့။ဒီလိုလား။မှန်ပါပါဗျာ။ခုဟောနေတဲ့သုတ်ကပါသုတ်ကန္နကထလသုတ်နော်အဲ့ဒါဥရုံညမြို့ကကန္နကထလဆိုတဲ့တောလေးသာသမင်တို့နေတဲ့တောအဲ့ဒီတောထဲမှာဖြစ်ပေါ်လာတဲ့တရားလေးမို့လို့ကန္နကထလသုတ်ဒီလိုအဲ့ဒီသုတ်တော်မှာပါတဲ့အတိုင်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဘယ်သူကမေးလဲပသိနရီကောသလမင်းကြီးအဲ့ဒီမင်းကြီးကမေးခဲ့လို့ဖြေကြတာတွေကိုဦးဇင်းတို့မှနာကြလာရတာမနေ့ကနော်အရှင်ဘုရားအမျိုးလေးပါမင်းမျိုးပုံနာမျိုးဂုံတယ်မျိုးသူဆင်းရဲမျိုးမရှိဘူးလားရှိပါတယ်အဲ့ဒီလေးပါတို့ရဲ့အထူးကိုပြောပါဆိုတော့ပထမဘုရားကလောကအခုလောကီပြစ္ဆုတ်ပံအထူးကိုပြောလိုက်ခရီးဦးဂျိုးဆိုခြင်းနှုတ်ဆက်ခြင်းဂါရဝပြုခြင်းအမှုအရာဟန်ပန်နေကြည့်ခြင်းအဖြစ်အမျိုးလေးပါထူးရကွာလိုပြောလိုက်အဲ့တော့ကောသလမင်းကြီးကအရှင်ဘုရားအခုထူးတာပြောတာမဟုတ်ဘူးဗျတမလွန်အထူးရှင်းနော်ရှင်းပါရဲ့တမလွန်အထူးဆိုတော့ဒီနေရာမှာဦးဇင်းတို့ပြောစရာတွေများတယ်လို့ဆိုတာလားသူတော်ကောင်းတို့ဦးဇင်းတို့တို့တွေသည်တန်တရားမှာအတိတ်ကပြုခဲ့သောကံအားလျော်စွာယခုလူဘဝလူလောကလူဘဝရောက်ပြီးမနေကြဘူးလားတခါကိုမျက်မြင်ကိုပြင်နိုင်တဲ့ပတ်ဝန်းကျင်ကြီးတော်လဲခုဦးဇင်းတို့သတော်ကောင်းတို့မှရှိသလိုယုံနံနေရှိပြီးတော့မှတလိษံဘုံဘဝရောက်နေကြတဲ့သတ္တဝါတွေမမြင်ရဘူးလားမမြင်ရပါဘူး။အွယ်အစားမျိုးစုံပုံသဏ္ဍာန်မျိုးစုံအကျင့်စရိုက်မျိုးစုံတလိษံနေမြင်နေရ။အဲ့ဒီတလိษံတွေကလည်းမွေးချိန်ရှိသလိုသေချိန်ရှိတယ်။ဟုတ်ကလား။သူတက်တန်းအလျောက်အိုးတယ်နားတယ်ခွေးဖြစ်ရင်ခွေးလုံးမွေးပြီးခွေးအိုအိုပြီးတော့ခွေးသေးသေးရတယ်လူဖြစ်တော့လူလိုမွေးပြီးလူလိုအိုပြီးလူသေးသေးရရှင်းလားအဲ့တော့ဘယ်ဘုံဘယ်ဘဝဘယ်ဌာနရောက်ရောက်သေးကြတာတစ်ခုကတော့မွေးပြီးရင်အချိန်တိုင်းအသေးကိုသေးရအဲ့တော့တစားတစားဦးဇင်းတို့ခန္ဓာကိုယ်ကြီးစီတဖြည်းဖြည်းအိုမင်းရင့်ရော်လာတယ်ဆိုတာကမသေးချဘူးလားသေချာပါဗျာပြီးတော့တမလွန်အထူးဆိုတဲ့မိကောဟာဒါကောသလမင်းကြီးအမတန်ဉာဏ်ရှိလို့မေးတာမေးစဉ်မေးတိုင်းလို့မေးတာမှန်ပါဗျာတုံကုန်ပြောရင်ခုဦးဇင်းတို့သူတော်ကောင်းတို့ဘယ်ဘုံဘဝကလာခဲ့ကြမသိဘူးတို့ဘလောက်ဉာဏ်ဖြစ်နေသလဲဆိုသိနိုင်ပါရဲ့နဲ့မသိဘူးရှင်းလားမှန်ပါဗျာသိအောင်ချင်းချံအားထုတ်လာမယ်စ조사ခဲ့ကြမယ်ဆိုသိတာပေါ့မှန်ပါဗျာအခုတော့တို့မှသိခွင့်မရှိဘူးကဲဒါဖြစ်ရင်ဘယ်တော့သိမှာလဲသေးပြီပဲသွားမှာသိပါပါဗျာတိအောင်လုပ်လို့မရဘူးလားတိုင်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 းဟမ်တထူသာသနာမှာပဲရှိတာနော်မှန်ပါပါလာတာတော့ဘယ်သူမှမသိဘူးတချို့ကလာတာဘယ်ဘဝလာတာအထူးလို့ပြောနေပြီးခဲ့ပြီအရင်ဘဝရှင်ဘီရင်ကြီးဖြစ်ဖြစ်တထဲကြီးဖြစ်ဖြစ်နတ်ကြီးဖြစ်ဖြစ်မြမကြီးဖြစ်ဖြစ်ခုဘဝဘာထူးတော့ဘာမှမထူးလူတွေကလူသားတယောက်ပဲလူပိသအောင်နေလူအတိုင်းဝိုင်းလူပတ်ဝန်းကျင်နဲ့မြတ်တအောင်နေညီညွတ်အောင်နေရှင်းလားရှင်းပါပါဗျာ
လူဖြစ်ပြီးဆိုလူထဲမှာလူပိသအောင်နေနိုင်ဖို့အရေးကြီးဆုံးလူထဲလူပိသအောင်မနေနိုင်ဒီလူလူကိုမဖြစ်လို့ရှင်းလားရှင်းပါပြီကောင်းပြီအဲ့တော့ရောက်လာတဲ့ဘဝမှာဘဝတိုင်းဘဝတိုင်းကရောက်ပြီးမွေးဖွားပြီးအိုမင်းပြီးရင်မလုပ်ရမှာသေရမှာအဲ့တော့သေပြီးနောက်ဆိုတာကစဉ်းစားကိုစဉ်းစားရမယ်ကိစ္စအသိဉာဏ်ရှိသူတို့ရဲ့ကိစ္စအသိဉာဏ်မရှိသူကတဘွားစာပဲကြည့်တယ်တခဏစာပဲကြည့်တယ်ရှင်းသလားအသိဉာဏ်မရှိသူကတဘွားစာတခဏစာသေချာလို့သေချာလို့တဘွားစာတခဏစာဟိုကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်လောလောဆယ်ငါရရင်ပြီးတာပဲဟမ်ငါကြီးပွားရင်ပြီးတာပဲငါအထက်တန်းရောက်ရင်ပြီးတာပဲဘသူသေးသေးမတိမ်မပြီးရောနောက်ခါလာနောက်ခါစီအဲ့ဒါလူလိမ်မှာအလုပ်လားလူမိုက်လို့လူမိုက်ဆိုတာကသူတပားအတွက်အနောက်ရှက်ဆင်းရဲဖြစ်လို့မိုက်တယ်ပြောတာလားသူ့ဟာသူကြရှုံးလို့မိုက်တယ်ပြောတာရှင်းလားရှင်းပါပါဦးဇင်းတို့သူတော်ကောင်းတို့တို့ရဓမ္မကိုလမ်းကြောင်းကိုသိထားသူကအကြောင်းရှိရင်အကြောင်းမကောင်းရင်ဟောမိမိပြုခဲ့တဲ့ကံမစင်ကြယ်ရင်မစင်ကြယ်တဲ့အလျောက်မကောင်းသောလူယုံမာသောလူတွေးရမှာပဲမှန်ပါပါဟမ်လောကရန်ဆင်းရဲတွေရောမတွေးနိုင်ဘူးလားတွေးနိုင်ပါတယ်ဟိုတွေးပါစေတို့ကံဟောင်းအကျွေးဆတ်နေတာရှင်းသလားရှင်းပါပါအေးတို့တော့တို့ကကံသစ်မှာစင်ကြယ်အောင်ပြုနိုင်ဖို့တော့လို့တယ်အကြောင်းမကောင်းခဲ့လို့အခုပါဖြစ်တာကျိုးမကောင်းတာလို့သဘောပေါက်ထားရင်ငါတို့ဒီမကောင်းသောအကျိုးကိုလိုရှိသလားကောင်းသောအကျိုးကိုလိုရှိသလားအဖေကောင်းတဲ့အလုပ်ပဲလုပ်မှာပေါ့မှန်ပါပါအကြောင်းကောင်းတာမလုပ်ခဲ့ပဲနဲ့ကောင်းသောအကျိုးဟာမှန်ပါပါယုံသလားမှန်ပါပါဒါကြောင့်တို့တက္ကະဓမ္မတွေရလေဘသူတရားပြက်ပြက်ကိုမပြက်စင်နဲ့ရှင်းရလားမှန်ပါပါဘသူတွေဘယ်လိုပြက်စီးလို့ဘယ်လိုမတရားလုပ်လို့ကြီးပွားတာမြင်နေပါစေအားမကြလိုက်ကြပါနဲ့မှန်ပါပါရှင်းလားဤကြည့်လေတို့တကဓမ္မတွေတရားတွေနားကြဟောကြဆိုရင်ဒီကဓမ္မတွေကိုတရားနာပြီးပြုပြင်သွားတာလေးကိုအမှန်တမ်းမှမျော်လင့်ဥမာဈေးသမားကလည်းဈေးရောက်နေမခိုးတော့ဘူးဟုတ်လားဒီလိုလေးတွေချဲသမားကလည်းချဲထိုးမထိုးတော့ဘူးတော်ပြီဒီအလုပ်တွေဆရာတော်ကပြောတယ်လမ်းမလို့ပြောတယ်မလုပ်ဘူးရှင်းလားရှင်းပါဘူးဟုတ်ဒီတစ်ပတ်ကအပိုင်ဖြစ်နေလို့ဝင်းကအပီဝင်နေတာတည်ခြင်းစိုးတည်ခြင်းလို့ရှင်းလားရှင်းပါပါသဘောပေါက်သလားပေါက်ပါပါဗျာသိရေးကြီးတယ်နော်သိရေးကြီးတယ်နော်ရှင်းရလားရှင်းပါပါဗျာအဲ့တော့ပြုပြင်ကြမှာအကောင်းဆိုတာဖြစ်လာမှာပြုပြင်ခြင်းမရှိဘဲနဲ့အကောင်းဆိုတာအခုဒီမှာလဲအထူးကိုဟောလာတာမနေ့ကလောက်ထိဆိုရင်သူတော်ကောင်းတို့တော်တော်သဘောပေါက်နေလောက်ပြီတကယ်နာထိုင်ရင်ဟမ်ကိုကိုလေးမျိုးအထူးပြောစမ်းပါဆိုဘုရားကသိထူးတယ်မပြောဘူးတကယ်ကအေးပုဂ္ဂိုလ်လေးမျိုးဘယ်မျိုးကပဲပေါက်ဖွာလာပေါက်ဖွာလာတိဘာရှိရသရာနှစ်ကကျမ်းမာရမယ်ယုံကြည်ကျမ်းမာသုံးကစိတ်ဖြောင့်စွာဖြင့်တမာတိတည်ကြည်ဖြောင့်မတ်မှုရှိရမယ်တဲ့ဘယ်လိုလောကရန်ကြုံလို့မှမိမိရဲ့ကိုခြင်းတရားကိုအပြည့်စည်းမခံရှင်းသလားငတ်လို့သေခြင်းသေပါစေမခိုးဘူးကွာငတ်လို့သေးခြင်းသေးပါစေမလိမ်ဘူးကွာမှန်ပါဗျာရှင်းသလားမသမာအာဇီဝနဲ့တော့အသက်မမွေးဘူးဟေ့မှန်ပါဗျာတကယ်ဆိုရင်တို့တိုင်းတို့ပြည်တို့ထံနေတို့လူမျိုးတွေဟာလေအမတန်စင်ကြယ်တဲ့လူမျိုးတွေဖြစ်တဲ့နေမှန်ပါဗျာရုပ်ရည်ယူပကာယကြည့်လိုက်ကြည်လင်းလို့တခါတည်းနုညံ့ပြီးတော့အမတန်ကြည်ကောင်းတဲ့လူမျိုးတွေဖြစ်ရမှာမှန်ပါဗျာခုတော့မဲပြပြပေစုပ်စုပ်တွေများတယ်ဟမ်အဲ့ခင်ဗျားတို့စိတ်တရားပေါ်ပြနေတာခင်ဗျာရှင်းလားရှင်းပါပါဘုရားစိတ်ကောင်းမှယုတ်ကောင်းတာစိတ်လှမှယုတ်လှတာစိတ်ကြည်မှယုတ်ကြည်တာစိတ်မကြည်တဲ့လူတွေကြည့်တယ်မျက်နှာနှီးထွတ်ပြီးတော့တစ်ခါထော်လန့်ပြီးတော့တစ်ခါညုတ်ပုတ်အဲ့ဘာဖြစ်စိတ်မလှဘူးအေးအဲ့ဘမာတွေကြည့်လိုက်နှခါပြန်ကြည့်ချင်းလောက်အောင်လှတယ်လူကိုတယောက်မှမတွေ့ဘူးရှင်းလားသဘောပေါက်လားအဲ့တော့တို့လူတို့အမြင့်မြတ်ဆုံးသာသနာတို့လက်ထဲရှိရတဲ့တို့စိတ်တွေမဖြောင့်တာဖြောင့်ပြောင့်
จิ่นเย่เดตัตติไม่ใช่ดาสิทธิ์ขွန်อาขอใช่เนาะใช่ပါครับตะคู่တော့ရှိတယ်ဗျာဥစဉ်တရားဟောနေတာဖြောပြေနေတာတော့မဟုတ်ဘူးတော့ဟမ်ဟာရှင်ဗျာတရားနာဖိတ်ခေါ်ဒါမျိုးမှချိန်ပြီးလုံးတော့တလွဲဟမ်ဒီလိုဆိုအဆင်ပြေပါမလားအခုကိုလည်းတစ်ခါလေးစဉ်းစားငါလေးသူတို့အကျိုးကိုမျှော်ကိုပြီးတော့ဒီမှာမီးပူခံပြီးတော့ဗီဒီယိုကြီးရှေ့မှာအမြဲတမ်းရိုက်သူတို့ကိုရအောင်နေမှာညမှာငါမှာအလုလုပေးနေရဟိုလူတွေကငါ့ကိုတရုတ်ဆောင်များမှတ်နေကြလားမသိဘူးဟမ်တရံလို့တရုတ်ပါအောင်လှုပ်ဟောနေတာလားအမှန်ကိုပြောနေတာလားပြောနေတာလဲဘယ်သူအတွက်လဲအေးအေးယုံလိုက်ဆမ်းပါခင်ဗျားတို့အတွက်ပါသူတော်ကောင်းတို့ခုလူတန်းပေးလူလိုက်တန်းလိုက်ပေးလိုက်ကန်းလိုက်တယ်ဆိုဥသူမင်္ဂလာဓမ္မပူဇာတွေတရားပွဲတွေတလောက်များတာပဲအမတန်ပေါ်မှာပဲလို့ထင်ပါအချိုးပြူလုပ်ငန်းတွေတဆင့်ပြန်လုပ်ပေးနေတယ်ပရိယတ်တိသာသနာပရိပတ်တိသာသနာထိုက်တန်ရာမှာထောက်ပံ့တယ်လို့အဖက်ဘက်ကဆင်းရဲချိုးတက်နေကြတဲ့နေရာတွေမိဘမဲ့ကလေးများចောင်းနေနော်ဦးဇင်းတို့တနိုင်ငံလုံးမှာမလူတဲ့နေရာခက်ရှားရှားပါမှန်ပါပါရှင်းလားအဲ့တော့ဒီစည်းစိမ်ဒီယာတို့ဒီဂုံသိမ့်တွေကိုလိုချင်လို့တို့အလုပ်လုပ်နေတာမဟုတ်ဘူးရှင်းရလားရှင်းပါပါသဘောပေါက်သလားရှင်းပါပါဇင်းကလေဒီဗုဒ္ဓရဲ့ဗုဒ္ဓဘာသာလို့ခံယူထားတဲ့တာကီဝင်တွေအကုန်လုံးဟာဗုဒ္ဓဤစိတ်ကလေးတွေတတ်နိုင်သမျှမွေးကြပါစီလို့ဒါလေးဟမ်လေးသင်ချင်တဲ့ကဘာသသိမ်းများအများအတွက်အနစ်နာခံသွားတဲ့ကိုတော်ကြီးတုံးကတဘောကတခဏလေးတောင်မှဟင်မလုံနိုင်ဘူးဆိုရင်ဒါဗုဒ္ဓဘာသာလို့ပြောရှက်เสียကြီးဗျာဟင်အလောင်းတော်ဘဝတောင်တော့မမီဘူးကျင်းရသလားအသွေးလူအသားလူမျက်လုံးလုံးရင်မျက်လုံးဖောက်လူမဲ့ဆိုပြီးတော့အနှိမ့်ဆက်အညင်ပန်းမျိုးစုံခံပြီးတန်တရာတစ်ခွင်မှလေးသင်ချင်တဲ့ကဘာသသိမ်းတိုင်တိုင်ခင်ဗျားတို့ကြိုးတို့အတွက်ပေးဆက်လာလားအဲ့ဒါသူ့အတွက်မဟုတ်ဘူးရှင်းသလားဟိအဲ့တော့ငုပသမားများအလိုမရှိဟမ်ထိုရာတရားပွဲထဲမှာတရားနာသူများငုပသမားမဖြစ်ပါစေနဲ့ဒါပြောတာတော်ကြတယ်အကောက်လွဲလွဲသွားမှဆိုရတယ်ကျုပ်ကကျုပ်တရားနာပရိသတ်ကိုခေါ်တာဟမ်ရှင်းသလားခင်ဗျားတို့ဘာမဖြစ်စေနဲ့ငုပသမားမဖြစ်စေနဲ့အလုပ်တစ်ခုလုပ်တယ်ကိုတယောက်ထဲအကျိုးရှိမှတည်းအများကျိုးရှိမဲ့အလို့ဘယ်ဟာဦးစားပေးမလဲအေးစိတ်ကလေးတွေမွေးပါရှင်းသလားရှင်းပါဘူးဒါလို့တရားဟောတယ်ဆိုတာကိုရှေ့ရောက်လာတဲ့ပုံကိုယ်တွေသိအောင်ဟောတာဟင်မဟုတ်ဝိပဿနာကိုပြဿနာလောက်ကြသလိုပဲအဲ့တော့စာအုပ်ထုတ်လိုက်ကလေးကရင်ရှင်းရှင်းလေးရမိုးကုတ်ယောဂီများအတွက်သာပြီးပြီလေမကြိုက်မဖတ်နဲ့ဘောဟင်မလို့ချင်းမသုံးနဲ့ဗောတခါတည်းထုတ်ကြတဲ့ရှင်းအောင်လှုပ်ထားတာကိုလာရှုပ်နေသေးတယ်မင်းမကြင်နဲ့မဖတ်နဲ့မိုးကုတ်ယောဂီများအတွက်သာကဲရှင်းသလားရှင်းပါအဲ့တော့ဥဒုမင်္ဂလာလည်းတခါလေးရေးပြီတရားပွဲမှာတရားနာယောဂီများအတွက်သာမနာတဲ့လူမပါရှင်းလားရှင်းပါသဘောပေါက်သလားအဲ့ဒါအဲ့ဒါလွဲရင်မနာတဲ့လူကလွဲတာနာတဲ့လူကမလွဲဘူးကျင်းရကြလားရှင်းပါအဲ့တော့ကိုဘိုးကြီးဦးစားပေးသူမဖြစ်ကြပါစေနဲ့ဟုတ်လားမိမိတွေ့ကြီးဦးစားပေးတယ်ဆိုတာလူလားတိရိစ္ဆာန်တိရိစ္ဆာန်အဲတိရိစ္ဆာန်တို့ရဲ့အကျင့်တိရိစ္ဆာန်တွေကိုမထွက်နိုင်သေးတာရှင်းသလားရှင်းပါပါအားလုံးသဘောကပေါက်သလားပေါက်ပါပါဘသူအကျိုးအတွက်ပြောနေတာလဲပြောပါပါကောင်းပြီယုံကြည်ကျမ်းမာစိတ်ဖြောင့်စွာဖြင့်လွန်စွာအားထုတ်ဟုတ်ခိုင်းတာအရေးကြီးလို့လို့ဟမ်ဘလို့အားထုတ်တဲ့သုံးကသုံးကအိမ်မနေနဲ့တွေးဝေမနေနဲ့ညင်းခုံမနေနဲ့လုံးဟမ်လွန်စွာအားထုတ်အားထုတ်ပါလို့ပြောနေညင်းနေတာနဲ့အချိန်ကုန်တယ်ရှင်းလားရှင်းပါပါဘောပေါက်သလားတနေ့တနေ့လေးအေးရထားလားအေးရထပြီဆိုပြီးမျက်နှာသစ်တော့မယ်ဆိုရင်ငါကိုချင်းတရားဒီနေ့အစင်ကျဲဆုံးဖြစ်အောင်ကြိုးစားမယ်ဒီနေ့ဗုဒ္ဓရဲ့သာဝကအစစ်ဖြစ်အောင်ကြိုးစားမယ်တိလသမารိပညာကိုရသလောက်ဖြည့်ဆည်းမယ်
ไอ้ย่านูลากระเดี๋ยดีสิ่งเนี่ยไอ้ย่าเว้นออกมางาทีนี้เปล่าตู้เตะเอาลงไหนตัวเนี่ยงาทีนี้สก้าพี่ว่าสินเจเกย์ล่ะงาพี่เรกูจินเดียร์เนี่ยสินเจเกย์ล่ะงาใส่กูเกลี่ยเนี่ยสินเจเกย์ล่ะตัวเราบอกว่าพี่สี่เอาพี่สี่จะเอาเมียตัวเองมีดล่ะใช่ไหมล่ะใช่เออสินเจเอาไม่พี่ไหนเดี๋ยวบุพี่ดีมีอันนี้เดี๋ยวสมัยผู้กว่าเดียร์ท่าไหนไหมใช่ล่ะใช่เดี๋ยวกูเขมรู้นู้นู้จ้าจ้าเนี่ยเปลี่ยนยังไม่เชื่อยังไม่รู้เนาะเอ๊ะตาธนารอจีมาเบียสีเอาตาธนารอจีมาสู้ยกเอาตาธนารอจีตีดั้งไข่เมียเอาโดนลุมโยรีเอาดั้งมาจ้าเอาอะไรวะมาเลสุอาลงเตียสาวมายาใช่ไหมตาธนาสาวเชี่ยวสุดหรอตาธนาโอจิจันอาชูดูมียาเนี่ยมาสาวมาไล่นาดูมียามาตาธนาทงอาเนตาธนาตีดั้งเนตลุมโยรุยามဥစဉ်အမြင်တိုင်းပြောရင်အမနာတိုင်းပြောရင်မြန်မာပြည်မှာသာသနာကိုတီးမနေသေးဘူးရှင်းလားရှင်းပါဘူးတီးနေရင်အားလုံးကိုကျင်တရားဟာ perfect ဖြစ်နေရမယ်ကောင်းနေရမယ်အစမ်းသက်ခံနိုင်ရမယ်ရှင်းလားရှင်းပါဘူးလမ်းကြပြီးတော့နေခဲ့တာကိုမပြောနဲ့အိမ်ထဲဟာတောင်ဝင်ခိုးနေတဲ့ဟာဟမ်တကယ်ဘုရားဘာသာနိုင်ငံဆိုလမ်းကြနေခဲ့တာတောင်မှမပြည့်စုံမဆုံးရှုံးပြန်ရဘုရားဘာသာနော်ဝင်နေတာတကယ်အစ်စ်ဆိုရင်သာသနာကိုမတီးသေးဘူးဗျကျင့်တတ်လားလူကြီးကလူငယ်ပေါ်မှာမေတ္တာတရားနဲ့ပြောမေတ္တာတရားနဲ့ဆက်ဆံကြီးသူကိုရိုသေးရွယ်သူကိုငယ်သူကိုစာထဲမှာတည်းအိတ်နေတာဟမ်အဲ့တော့ခုဘုရားအထူးကမင်းမျိုးပုံနာမျိုးတကြွယ်မျိုးဆင်းရဲသားမျိုးကထူးနေတာလားအကျင့်ကထူးနေတာလားရှင်းသလားယုံကြည်ဂျမ်းမာစိတ်ဖြောင်းစွာဖြင့်လွန်စွာအာထုံနန်းနှင့်ရုပ်ကိုဒီဘက်ကကျပညာပဲရောက်သွားပြီနန်းနှင့်ရုပ်ကိုဖြစ်ချုပ်ညံ့မြင်ဟောဒီဘက်ကပညာမှာကအမြင့်ဆုံးပညာပြောပါဆိုတော့တကယ်ရှိတာယုတ်တရားနဲ့ဟောခန္ဓာဘယ်နှပါးလဲအဲ့ဒီယုံနာတပါလေယုတ်ကောမြဲသလားမြဲပါဘူးဗျာဒီယုတ်ကြီးလည်းဘယ်ချိန်ကြည့်ကြည့်ဖြစ်ပြီးရင်မြဲပါဘူးဗျာဒီနံလည်းဘယ်ချိန်ကြည့်ကြည့်ဖြစ်ပြီးရင်မြဲပါဘူးဗျာဒါဖြင့်ဒီယုံနာတပါဖြစ်ပြီးတော့မြဲပါဘူးဗျာကဲမြဲရဲ့လားမြဲပါဘူးဗျာသူ့သဘောအမှန်ကိုကဖြစ်ကဲတော့ယောဂီတွေပြောတာဖြစ်ပြက်မြဲအောင်ကြည့်မပြောဘူးလားပြောပါတယ်ဗျာဘာလို့ဖြစ်ပြက်မြဲအောင်ကြည့်ရဘာလို့ဖြစ်ပြက်ကြီးပဲကြည်ခိုင်းနေတာရှိတာဖြစ်ပြက်ပဲရှိတာဟမ်ရှိတာကိုကဖြစ်ပြက်ပဲရှိတာမို့လို့ဖြစ်ပြက်မြင်အောင်ကြည့်လို့ဆရာတော်ဘုရားကြီးကပြောတာမရှိတာကြည်ခိုင်းတာလားအရှိကြည်ခိုင်းတာတကယ်ပြောရုပ်ဆိုတာလဲအခေါ်ပဲတကယ်ကြည့်တော့ဖြစ်ပြက်ဟမ်နန်းဆိုတာလဲအခေါ်ပဲတကယ်ကြည့်တော့ဝေဒနာကြည့်လဲဖြစ်တင်ညာကြည့်တော့လဲသင်္ခါရကြည့်တော့လဲဝိညာဉ်ကြည့်တော့လဲကဘာလေးကြည်လိုက်ကြည်လိုက်ဖြစ်ပြီးတော့မြဲမြံတည်တံ့ခိုင်ခန့်နေတာဘာရှိလဲပညာဟောဒီပညာသာအရင်ခံတက်လာပြီဆိုရင်ဘသူဘောမှလည်းမဟုတ်တာမလုပ်ချင်တော့ဘသူဘောမှလည်းပျက်စီးရပျက်စီးချောင်းမကြံစီတော့ဥစ္စာဒဏဂုံဒရတ်တွေလည်းမမက်တော့ဘာဖြစ်လို့လဲဆိုတော့ဖြစ်ပြီးရင်ပြက်မှာဒီအသုဘခန္ဓာကြီးမသေးခင်အများအအတွက်အကျိုးရှိအောင်လုပ်မယ်ကျေးဇူးရှင်မှန်သမျှကိုကျေးဇူးဆပ်မယ်ဒီနေ့မျက်စိရှေ့အောင်မှာကိုယ်မျက်စိရှေ့အောင်မှာရောက်လာတာကိုကကိုနဲ့အကြောင်းရှိလို့ရောက်လာတာဘယ်တော့မှမတွေ့ဘူးတွေ့ဘူးဘူးမမြင်ဘူးမြင်ဘူးဘူးစัจ java လာအနန္တကတတ္တဝအနန္တထဲမှာဒီမှာခက်ခက်ခဲခဲလာတွေ့နေတာဗျာရှင်းလားရှင်းပါဗျာကျေးဇူးရှိဘူးလေခံယူစားနဲဘောပါလားဟုတ်ပါပါဗျာအဲ့ဒါကိုကအအူးပြုတဲ့မင်္ဂလာအအူးပြုတဲ့ကုသိုလ်ရှိနေရမှာမင်္ဂလာတော့မှမင်္ဂလာတော့မှလေကိုကဥအောင်ပြုရမှာတဲ့ဟမ်အမေကြီးဒါနာအမေကြီးဘာဒါနာအဘညီကိုဒါနာညီကိုညီမဒါနာညီမအကုန်လုံးကိုမြစ်တန်ထားပြီးတော့ဟာဂျေစုရှင်ပဲဒီတယောက်တွေ့ပြမင်းဟောဂျေစုရှင်ပဲရှင်းလားတဘောပေါက်သလားအဲ့တော့ယုံနာဓမ္မသင်္ခါရအကြောင်းကိုပညာကခိုင်ခိုင်မြဲမြဲသိလာပြီဆိုရင်
လောကရန်မှန်သမျှသည်တုံလုတ်เสียအကြောင်းရှင်းပါဗျာရှင်းလားရှင်းပါဗျာသဘောပေါက်ရဲ့လားဒါဖြင့်ကြည့်ရမယ်ဗရာဏိယင်ကဗရာဏအကျင့်ဘယ်နှပါတော့၅ပါတဲ့ဒီ၅ပါကျင့်ပုံပေါ်မှာထူးတကွာဆိုတော့အရှင်ဘုရားဒါဖြင့်အဲ့ဒါလိုကျင့်ကြတာချင်းအတူတူကျင့်တဲ့ပုံကိုယ်တည်းမှာကိုမင်းမျိုးပုံနာမျိုးတကြွယ်မျိုးဆင်းရဲသားမျိုးအထူးများရှိသေးသလားဘုရားဆိုတော့ဘုရားကဆက်ပြေးတယ်မင်းမျိုးရဲ့လို့လည်းမဖြေဘူးပုံနာမျိုးလို့လည်းမဖြေဘူးတထေးမျိုးလို့လည်းမဖြေဘူးဆင်းရဲသားမျိုးလို့လည်းမဖြေဘူးဒီလိုရှိတယ်ကွာမင်းကဥပမာပေးမယ်ဆင်းရဲမြင်းရဲနှွားရဲမင်းပြောခဲ့တော့ဆင်းရဲမြင်းရဲနှွားရဲဟာဆင်းရင်နှွားရင်မြင်းရင်တို့လောက်ရမယ်လုံနိုင်တဲ့အလုပ်တွေကိုသူတို့လုံနိုင်တယ်လားလုံနိုင်ပါဘူးလုံလို့ရောရသလားမရပါဘူးသူကကိုကဆင်းရဲမြင်းရဲနှွားရဲအရိုင်းကအရိုင်းလိုပဲနေတယ်အရိုင်းကျင့်မဲ့ကျင့်တယ်အရိုင်းအလုပ်ပဲလုပ်တယ်ရင်ကျေးသောဆင်းရင်မြင်းရင်နှွားရင်တို့လုပ်တဲ့အလုပ်ကိုလဲဆွဲအောင်ကဝန်တင်အောင်ကထုံအောင်ကရအောင်ကလုံနိုင်သလားလုံးနိုင်တော့တို့မှာအရင်တိုင်းနေရတဲ့အတွက်အန္တရာယ်ရောကင်းရလားကင်းပါဘူး။ဟောဘေးရောရှင်းရလားရှင်းပါဘူး။ရှင်းရလားဟဲ့အဲ့တော့အစင်တန်းရှိသူတို့ရဲ့အလုတ်ကိုအစင်တန်းမရှိသူတို့မလုံးနိုင်ပါဘူး။ဘေးကန်းစွန့်ကျဲနိုင်သူဟာအစင်တန်းမရှိတဲ့လူလုံးနိုင်တယ်လားအစင်တန်းရှိတဲ့လူလုံးနိုင်တယ်။စိတ်ဓာတ်ခွန်အားရှိသူမှမိမိဥစ္စာကိုစွန့်လွတ်ရဲတဲ့တတ်တည်ရှိတယ်။မှန်ပါဘူး။ရှင်းလားရှင်းပါဘူး။ဒီကန်းခွန့်လွတ်ခြင်းသည်အစင်တန်းမရှိသူတို့အလုတ်လားအစင်တန်းရှိသူတို့အလုတ်လားအစင်တန်းရှိသူတို့ပါပါနှိမ်ချတောင်းပန်တတ်ခြင်းသည်အစင်တန်းမရှိသူတို့အလုတ်လားအစင်တန်းရှိသူတို့အလုတ်လားအစင်တန်းရှိသူတို့ပါပါတိခါတိခါဆိုအန်ကျိနေုံနဲ့မပြီးသေးဘူးဟမ်ပြောအကျလို့မပြောတာပြောမရလို့မပြောတာဟမ်ဒီလောက်နဲ့မရသေးဘူးနှိမ်ချတောင်းပန်နိုင်အောင်ရှင်းလားဤကိုရည်သွေးကိုစစ်ရမှာပေါ့ဗျာမှန်ပါဗျာရှင်းတယ်ကလားအေးအဲ့တော့ရှင်ကြီးသောပုဂ္ဂိုလ်အစင်တန်းရှိသောပုဂ္ဂိုလ်စိတ်ဓာတ်ခွန်အားပြည့်ဝသောပုဂ္ဂိုလ်တို့ဤအလုတ်ကိုရိုင်းဆိုင်သောအစင်တန်းမရှိသောစိတ်ဓာတ်ခွန်အားမရှိသောပုဂ္ဂိုလ်တို့ရောမနေပါဗျာရှင်းတယ်လားမှတ်တမ်းနေရှိပါတယ်မှတ်တမ်းနေအဲ့ဒီမှတ်တမ်းနေအချိန်ကြာရင်တော်ကောင်းတို့ကြီးညာပေးပါဘယ်ချိန်မှာဘသူကဘယ်လိုအတွက်ဘယ်လိုစွန့်စွန့်ဆားဆားဘယ်လိုပေးဆက်ခဲ့ကြတယ်ဆိုတာကိုမှတ်တမ်းနေရှိတယ်။မှန်ပါဗျာ။သာသနာပေါ်မှာဘယ်လိုဆောင်းရှောက်သွားတယ်သာသနာကိုဘယ်လိုပေးဆက်သွားတယ်ရှင်းလား ရှင်းပါဗျာ။သဘောပေါက်သလားကြီး။အဲ့ဒါဘာဖြစ်လို့လဲဆိုတော့တို့တို့ရာအစင်တန်းရှိတဲ့အလုတ်ကိုဆိုတာအလိုလိုအစင်တန်းရှိလာကြတာလားရှိအောင်လုံးမှာရှိတာလား။ရှိအောင်လုံးမှာရှိတာ။သိအရေးကြီးတာသိအရေးကြီးတာ။ဦးစင်ကဦးစင်တခါရမနေဒီလောက်စိတ်လိုက်မှမှဟောနေတဲ့အားလိုက်ခွန်ဆိုင်ဟောတယ်ဆိုတာဥဒ္ဓမင်္ဂလာတကယ်ဆိုတည့်ရက်တပွဲပဲဟောနိုင်အခုလွန်တောင်းမှန်လွန်းလို့နေလေဟိုမှာတပွဲအော်လာပြီဒီမှာပြန်အော်ပြီဆိုဒီမှာဒါအချချင်းကိုအတော်ဖြည့်လာမမိတမိနဲ့ဟမ်ခန္ဓာကိုယ်မလိုက်နိုင်ဒါပေမဲ့ပလင်ပေါ်ရောက်လာရင်လည်းဟုတ်နေတာပဲနောက်မှသာပက်လက်လန်ချင်းလန်ဘာလို့လဲဆိုဒီကိုရှေ့ရောက်လာတဲ့ပုံကိုယ်တွေပေါ်မှာဂျေဇူးဆတ်ခြင်းနဲ့တာဝန်ကြီးခြင်းနဲ့ဥဒ္ဓမင်္ဂလာသိရက်နဲ့ပြောမသွားဘူးကွာလို့အဖြစ်မခံနိုင်ဘူးရှင်းလားရှင်းပါဘူးအဲ့တော့ဒိုးရှိရပုံကိုတွေကတော့မဆိုလိုဘူးဒိုးလက်ထက်မှာသာသနာကိုတာဝန်ကြီးရမှာပါဗျာကျင်းတယ်နော်ရှင်းပါဘူးကောင်းပြီအဲ့တော့မှဘုရားကဒီတိုင်းလေးပြောလိုက်တယ်အရင်နေလှုပ်တဲ့အလုပ်ကိုလည်းအရင်လှုပ်နိုင်သလားလှုပ်နိုင်ပါဘူးခင်ဗျားတို့ခုတရားတွေနာကြပြီးတော့ရိုင်းဆိုင်တဲ့အလုပ်လှုပ်ကြစမ်းဆိုရင်အဲမလှုပ်တော့ဘူးအကျိုးပြည့်သိနေပြီရှင်းသလားရှင်းပါဘူးမင်းလည်းပဲငါဒါနဲ့ခိုးလိုက်မှာဟိုလူတယောက်ဆဲစမ်းဆဲဘူးခိုးလိုက်ဟမ်ရှင်းလားရှင်းပါဗျာဆဲယုံဆဲရတာပဲဘာပြမနာမို့လို့ဆဲတဲ့ဟမ်ဆဲမလားဆဲပါဗျာဘာဖြစ်သွားလဲသိသွားပြီအစင်တန်းရှိသွားပြီစိတ်ကခွန်အားတွေရှိသွားပြီဆိုတော့မဟုတ်တာမဟုတ်တော့ဘေးဟိုမှာလွှဲနေတာနောက်ကလူလင့်နေခိုးလိုက်မခုမင်းတတ်မယ်လို့တတ်ခံလိုက်မယ်ခိုးရှင်းလားရှင်းပါပါဗျာတချို့ကအသက်ခံလိုက်ရရင်ရှုံးသွားတယ်ထင်တာဗျာဟမ်အသက်ခံလိုက်ရရင်ရှုံးလားမြတ်လားမြတ်တာခင်ဗျာမြတ်တာခင်ဗျာဒီတိုင်းနေတောင်မှဖြောင်းအောင်ကျင့်နိုင်ခြင်းမှာကျင့်နိုင်မှာမခိုးလို့အသက်ခံလိုက်ရဆိုမှချက်ချင်းတောင်ကုသိုလ်ကောင်းမှုတွေကောင်းကျိုးချမ်းသာတွေချက်ချင်းရ
ြေနဲ့တလားကြီးနာတပိန်ရဲ့တပည့်လေအိမ်မာလေပုံနာဥပုပ်ဆောင်မိတဲ့လောက်တည်းဆောင်တာညနေကြမှာလဲသိမ့်ပြီးပြန်လာမှာဒီနေ့ကိုအလုပ်လုပ်လာတာလေဟမ်တချို့အဲ့ရှင်းပါသီလာယူတော့မလို့တထိုင်နဲ့ယူလို့မရဘူးတွေဘာလို့အဲ့ကောင်းတဲ့အမှုကြရင်ပြစ်စလက်ခဝေပန်ပြီးတော့မှအဖြက်စီးမဲ့လူသိမ့်များတထိုင်မဟုတ်ဘူးသီလာဆိုတာအခုထိန်ခုရှိတယ်ခဏသီလဆိုတာအခုထိရင်ခုချိတယ်ခဏနေမထိတော့ရင်ချိတော့ဒါရင်ရှိတော့အဲ့တော့သီလဆိုတာဘယ်ချင်းရှိလဲမေးထိနေရှိခုတော်ကောင်းလို့တထိုင်တချို့ဆိုရင်တရားလာနာပြီးတော့တရာတဲ့ပြီးခုရှင်းပါသီလအိမ်မြန်ရောက်တော့တော်ပြီဒါဘာမှမစတော့ဘလို့ချင်းသွားတိုက်ဝိက္ခလာဘောဇနာလည်းငါဒီချင်းအစပြီးထိလိုက်မယ်မူတာဝါရလည်းထိလိုက်မယ်အပြပစရိယာလည်းကျင့်လိုက်မယ်ဟင်တရားပွဲအပြင်းပြတရာထက်လို့ရသွားပြီဆိုတော့ဩဒါရရတဲ့ချိန်ကုသိုလ်ရတာပဲကျင့်တဲ့ချိန်ကောင်းတာပဲရှင်းလားရှင်းပါတယ်ခင်ဗျာအဲ့တော့ခုခေတ်မှာလဲတရားနာမည်ကြီးစတန့်ထွင်နေရတယ်တပုံကြီးရှိတော့ဦးဇင်းတို့မှာကသာသနာကာကွယ်ရေးလုပ်ရတာတစ်မျိုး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 တွေအများကြီးပဲရှင်းသလားအဲ့ဒါကြောင့်အလုံးလုံးနေရတဲ့လူတွေကတော့လုံးတလောက်ပင်ပန်းတာပေါ့ဗျာသို့တော့ပင်ပန်းပင်မဲ့ဆုံးရှုံးတော့ပင်ပန်းခြင်းလားမြင့်မြတ်သောပင်ပန်းခြင်းလားကြိုးစားကြပါကြုတ်ကြီးမြောက်ပေးမနေနဲ့ရှင်းသလားခင်ဗျားတို့မြင့်မြတ်သောကြိုးစားပါဗျာကြိုးစားပါဗျာဆိုကြုတ်ကြီးမြောက်မြောက်ပေးခင်ဗျားတို့ရှင်းသလားဘယ်သူလိုကိုယ်တိုင်လောက်အောင်အေးကောင်းပြီအဲ့တော့မှအထူးမြတ်ရှိသေးသလားဗျာလို့ဆက်မေးတော့ဘုရားရှင်ကိုတော်မြတ်ကြီးကအေးဟေးတဲ့ဟောဒီယုံကြည်ချမ်းမှာစိတ်ဖြောင့်စွာဖြင့်လွန်စွာအထုံနန်နှင့်ယုတ်ကိုဆိုတဲ့ငါးပြာသောအကျင့်မတိမ်မဆောင်ဖြောင့်ပြောင့်မတ်မတ်ယုံကြည်တဲ့သရတရားကလည်းပြေပြေဝဝစင်စင်ကြဲကြဲချမ်းမာရေးရလဲကောင်းမွန်နေမယ်စိတ်ကလည်းအမတန်ဖြောင့်မတ်နေမယ်ကိုကျင့်တဲ့အကျင့်ကိုမတိမ်မဆောင်အောင်ဖြောင့်ပြောင့်ကြီးကျင့်တဲ့တတ္တိလည်းရှိမယ်လုံလဝရိယကလည်းထထကြွကြနိုးနိုးကြကြနဲ့ကိုလုံးဆောင်စရာကိစ္စကိုအောင်မြင်အောင်လုပ်တတ်တဲ့လုံလဝရိယလည်းရှိမယ်။ယုံနာဓမ္မသင်္ခါရပေါ်မှာမြင်နိုင်တဲ့ဖြစ်ပျက်မြင်နိုင်စွာဉာဏ်ပညာတွေလည်းရှိမယ်ဆိုရင်ကွာတဲ့။မက်ဖို့မှာတော့အထူးမရှိတော့ပါဘူးကွာ။ဟမ်ဘာလဲလဲ။မက်မှာရှင်ဘယင်နိဗ္ဗာန်တထေးကြီးနိဗ္ဗာန်ဆင်းရဲသားနိဗ္ဗာန်ပုံနာနိဗ္ဗာန်လို့ဖယားနိဗ္ဗာန်ယဟန္တာနိဗ္ဗာန်လို့ရောမရှိပါဘူးနိဗ္ဗာန်မှာကျတော့တသားတဲ့မဲ့ညံမှာလည်းတသားတဲ့ဗျသောတာပတ္တိမဲ့ဆိုရင်စင်ပြင်ကဖြစ်လဲဒိဋ္ဌိဝိသိကိစ္စပဲတာပဲဟင်ပုံနာကမဲ့ညံရရင်ရောဒိဋ္ဌိဝိသိကိစ္စပဲတာပဲဟင်သူစင်းရဲကမဲ့ညံရသွားရင်ရောငောအဲ့ကျတော့အပေရကပြိကြတာချင်းဒူဒူပဲမင်းကြီးတဲ့ဒီပုံကိုလေးမျိုးမှာဖြင့်မက်ဖို့မှာတော့ဖြင့်အထူးမရှိတော့ဘူးကွာမင်းကဥပမာလေးပေးလိုက်ပေးရလို့ရှင်ကွာတဲ့ကျွန်းသားနဲ့မိဆိုင်မိလိုချင်တော့မိမွေးအင်းသားနဲ့မိလိုချင်လို့မိမွေးပြင်ကြိုးသားတရက်သားအစရှိသည်ဖြင့်ဘယ်သားနဲ့မိမွေးမိမွေးပါရမလဲမိရမိမှန်ရင်မပူဘူးလားပူပါရဲ့ကဲဒါဖြင့်အဲ့ဒီပူပုံချင်းထူးသေးလားထူးပါဘူးခင်ဗျာမိချင်းကထူးသေးလားထူးပါဘူးဒီတိုင်းပဲကွာဘာသားနဲ့မွေးမွေးမိဖြစ်သွားဖို့အရေးကြီးတယ်ရှင်းလားရှင်းပါပြီ။အဲ့တော့ဟိုကအမျိုးလေးပါအထူးမေးတာ။တကယ်တော့အမျိုးလေးပါကထူးနေတယ်လား။အကျင့်ပေါ်မှာမူတည်တယ်လား။ကျင့်ပေါ်မှာမူတည်တယ်ဗျာ။ဘယ်အမျိုးကကျင့်ကျင့်ဟိတ်ရှင်းသလား။ရှင်းပါပြီ။သဘောပေါက်သလား။ပေါက်ပါပြီ။အဲ့တော့ငါတို့ဘယ်စင်တန်းပဲဘယ်မျိုးပဲလုံးမနေနဲ့ကိုယ်စင်တန်းမြင့်ဖို့ဆိုတာဘယ်သူပေါ်မှာမူတည်လဲ။ကိုယ်ပေါ်မှာမူတည်ပါဗျာ။လူစင်တန်းဟာဥစ္စာဒနာနဲ့တိုင်းသလား။တိုင်းပါဗျာ။ဂုံတရတ်တွေနဲ့တိုင်းသလား။တိုင်းပါဗျာ။ပညာတတ်ကြီးပညာမတတ်ဘူးနဲ့တိုင်းသလား။မပါဘူးကိုကျင့်တရားဘာလဲကိုကျင့်တရားမြင့်မားသူဟာအဆင့်မြင့်တဲ့လူရှင်းသလားရှင်းပါပါလောကကောင်းချိုးပြုတဲ့လူသီလကျင့်ဝတ်တပါးတက်ကလူနတ်ဥခိုက်ပူဇော်တတ်ဤမှတ်ထားရှင်းပါပါ
ရှင်းရလားတပားသောတိလာကလေးပဲကျင့်ဆမ်းမှာမြင်းမြင်းမြန်မာလူရောနတ်ကောမြန်မာကောကဥခတ်ရဒါဖြင့်ကိုကျင့်တရားအရေးကြီးမကြီးတိလာရှိမှသမာဓိရှိမှသမာဓိရှိမှပညာရှိမှအသုဒ္ဓတိလောဒုတ်ပညောတဲ့တိလာမစင်ကြဲသူမှပညာမရှိနိုင်ကျင့်တတ်သလားအဲ့တော့ကျင့်ညမယ်ဆိုရင်ဒီလမ်းစဉ်အတိုင်းသာယုံကြည်မှုလည်းရှိရမယ်ဖရာတရားတန်ကယုံကြသလားယုံပါဘူးဖရာကောကြော့ဘူးပြီလားကြော့ပါဘူးကြော့ဘူးကောင်ကြိုးစားဖရာကျေစုကိုမှဘာရှိတယ်ဘယ်အဆုံးမအလေးကြောင့်ကိုမှဘလို့တန်ဖိုးရှိသွားလဲသိပြီးတော့ကြော့နိုင်မှဖရာကြော့တာငါဖရာကြော့ဘူးပြီလားကြော့ပြစ်ပြီလားကိုယ့်အကိုစဉ်းစားရှင်းသလားကိုယ်ပိုင်သိတဲ့အသိနဲ့ကျေးဇူးဂုံကလေးကိုကတော့နိုင်မှဖျားကတော့တယ်ခေါ်တယ်။မှန်ပါပါ။သူများရေးထားတဲ့တန်ပုတ်တွေဖတ်ပြီးကတော့ယုံနေတော့ဖျားကတော့တာမဖြစ်သေးဘူး။ဟင်တန်ပုတ်တွေထားဝေသင်္ဆတ်ဒွါရသင်္ဆတ်ရောက်လို့ဘာသိလို့ဆိုတော့ဘာမှမသိဘူး။ကျင်းရသလား။မှန်ပါပါ။အာဦးဇင်းတို့ငယ်တုန်းကဒဇက်ကသုတ်တွေရွရတယ်နော်။အဲဒဇက်ကသုတ်တော်ဖြစ်နေပြီဗါတဲ့။ဘေးဘေးဘေးထဲမှာတော်တော်နာမကြီးပါရှိပါတယ်။ဖျားကြီးအာဝေနိကဂုံတော်တွေကိုအဲဒါရဏပယိနော်အကုန်ကြွနေတာသူတို့ဟမ်အဲ့တော့အဲ့ထဲမှာဦးဇင်းတို့မြမပြန်မသိခင်ဒါဖယားဟောတရားပဲလို့ထင်နေတာနောက်ကြည့်လိုက်တော့နောက်မှဒိဋ္ဌိလားဒဏ္ဍိလားမန္ဒိလားရောဂလားထုတ်ပြီလားခရလားဆိုတာတွေကြည့်လိုက်တော့ဖယားတော့ဒါတွေမပြောတန်ကောင်းဘူးဟမ်အုံတွေဖွက်တယ်ဖယားစီမှာမပါဘူးဟုတ်ကဲ့လားအဲ့တော့ပြန်စစ်ကြည့်လိုက်တော့မှာဖရာရဲ့အာဝေနိကဂုံတော်တွေတပါးသောပညာရှိတွေရဲ့ညွှန်ကြားမှုနဲ့ကိုယ့်ဟာကိုယ်စစ်ဆေးကြလိုက်တော့ဩဒါပိရကသုံးပုံနဲ့မပါဘူးရန်လှုပ်ထားတာအဲ့တော့ဒီထဲမှာတန်ဖိုးရှိနေတာလေးတွေကဘာလဲဆိုကြည့်လိုက်တော့သဗ္ဗံကာယကမ္မညာနာပုပ္ပင်ကမ္မညာနာနုပတိဝတ္တံဟမ်အလုံးစုံသောကာယကံဝစီကံမနောကံဒီမှာညံသာလျင်ရှိသွားရှိညံတော်နောက်တော့သာအစင်လိုက်တယ်။အော်ကြီးညိုလိုက်တာဖယောင်းငါညံကဖြင့်နောက်ကြလို့ဘယ်ရောက်ရောက်နေမှမသိဘူးဖယောင်းရှေ့ဟာရှင်းသလားအဲ့တော့ညံကလေးမြကိုကနောက်ကလိုက်နိုင်ပြီကတ်လိုက်နိုင်ပြီဆိုလောဘဖြစ်တယ်ညံကအုပ်လိုက်တယ်အေးသွားဒေါသဖြစ်တယ်ညံကအုပ်လိုက်တယ်အေးသွားကျေးဇူးရှင်မိုးကိုဆရာတော်ဖယောင်းကလက်ကဲတော့ရှူစမ်းกว่าတဲ့ညံအောက်ဆဲသွင်းกว่าညံအောက်ဆွဲသွင်းกว่าသူတို့စိတ်ကလေးတွေပေါ့တစိတ်ပေါ့ညံနဲ့ကြည့်လိုက်ပျောက်သွားလိုက်ဝေဒနာလေးတစ်ခုပေါ့ညံနဲ့ကြည့်လိုက်ပျောက်သွားလိုက်ဟမ်အရာသာလေးရှိတဲ့တော့အော်ဖရာညံတော်ကြီးခတ်မှန်းနိုင်သွားတယ်ဆိုလိုတာကဖရာအကြောင်းတော့ဖရာပဲသိမှာနော်ကိုညံလေးမိသလောက်ဆိုပါတယ်နော်ဆိုဆိုရကတက်လာမှရှိသေးတာဟိုးဟမ်ရှင်သာရိပုတ္တရာတော့မမှန်းနိုင်ကိုတော်မှန်းနိုင်သလားလုံနေဦးမှာအဲ့လိုမှန်းနိုင်တာမဟုတ်ကိုသိတဲ့ဂုံကလေးမြင်းလာတာအော်ဖရာညံတော်ရှိသွားရှိတယ်ဆိုတော့ဟုတ်မှာပဲကိုတော်နောက်ကကတ်လိုက်နိုင်တဲ့အခါမှာအတော်ဟုတ်အတော်အေးလာရင်ဖျားသည်အတူမရှိဒိဋ္ဌိချင်းနဲ့ကဘာသသိမ့်တိုင်းတိုင်းပိစက်ကြင့်ကြံလာသူကြီးဖြစ်တဲ့အတွက်သူညာကရှည်သွားရှိတယ်ပညာဋိကဖျားဆိုတာဧကမေညာပညာကြီးရင်တော်မူသောဖျားရှင်ကိုရောမြတ်ကြီးအားရှ िख ိုးပါ၏အဲ့ဒီကြာမှဒါရဏပုရိကအရသာရှိရှင်းလားရှင်းပါပါနတ္ထိဒဝါနတ္ထိရဝါနတ္ထိအဖုဒ္ဒနတ္ထိဝေကာရိတ္ထံဆိုတာကြီးတော့အော်ရေမြူးခြင်းလည်းမရှိဘူးရေမြူးလို့လို့ပြောတာလည်းမရှိဘူးဆိုသူမင်္ဂလာပြေဟိုလူစောင်းလိုက်ဒီလူစလိုက်နောက်လိုက်နေဆိုကိုကကိုကြည့်အော်ဘုရားကုံကဒါပဲငါဟာအခါတော်ကဖြစ်ကလေးတွေစိတ်ဆင်းရဲမှဆိုးရတာတကြောင်ဟမ်ကိုလှုပ်ဖို့ကင်ပယ်လေးတွေမပြောငါတယောက်တည်းပြစ်သွားမှလည်းဆိုးရသေးတာဟမ်သဘောပါလားအဲ့တော့ဘုရားကုံတော်ကြီးမြင်းမြန်ရောအော်ဘုရားငါလို့ကြောကချော်မလုပ်ရဘူးဟမ်ဘုရားကြတော့စိုးရင်စရာရှိသလားတရားမှမရှိလေသူကသူပလဲလဲတော့လဲသွားနေတာဟိုမှာဆင်ကြီးကလှုပ်ကြွေးโอเคနေတာသူမင်္ဂလာတော့တော်တယ်မသွားနဲ့မြို့ပေါ်တော်တခါတည်းတယောက်ထဲဖြစ်နေတာရှင်းသလားသဘောပေါက်သလားဤအဲ့တော့ဂုံတော်တွေမမြင်ရဘူးလားမြင်ရတယ်အဲ့ဒါလို့ကြော့နိုင်မှသရာကခိုင်မြဲလားတရားကျေးဇူးတွေကိုကိုယ်တိုင်ခံစားမှုမှတရားပေါ်မှာယုံကြည်လားရှင်းတယ်နော်ရှင်းပါပါခုဦးဇင်းတို့မှကသမဲတော်ကြီးပေးခဲ့တဲ့အသိတွေနဲ့အိုးဘေဒင်အတ္တအင်္ဂဝိဇ္ဇာအတ္တဟမ်လက္ခဏာအတ္တကျမ်းစုံအကုန်သင်ပေးသွားတာဖေရအကုန်သိကြွားတာမဟုတ်အဲ့ဒါဘာဖြစ်လာလဲဆိုပြဿနာတက်စင်ချေအောင်လုပ်တော့မယ်ဆိုဘာလေးလုပ်မယ်ဆိုဒီနေ့ဘာနေ့ဟမ်ဟမ်လွမ်းပုံသာမှဝယ်ရမှာဟမ်
乱蹦大歪巴里昂参修一处理要修结果看路所以说你空路路边咪哪路路边咪怎么办的了那个地下来没了这路不利没有不利没有没有嘛对呀路不利给看不不不应该为啥来转的路边现在怎么办的了哎那里路来的过嘛地嘛先接不我做用脱开但我嘛培养嘛的嘛恰不起加拿大拉嘛妈妈拉嘛够没别的多俺那么才用够培养好嘛好用得哭嘛俺嘛都无挂行了今天彭大巴的挪威的呢大的那温上的阿龙的给的撇把子一路三大病的加倍都不知道我跟阿龙啊培养嘛的吧恰不起培养嘛的吧三个嘛的吧好像这样三个呗我都对我哥哥也过这样我都那么猜现在呢现在来培养这样呢培养送嘛的看有来培养送嘛的但渐渐的来现在表不用这样也没说培养送嘛的但你来培养表的但啥没培养表的但你没这样也说了用了先要先要了哎呀用机将马谁飘抓片龙抓阿头南宁右股皮球年民银阿银满面没呀要没呀为什么要把面拿着哎没干这啥你要的这啥快的快的没黑手把拿着没那把面拿着现在了哎呀哎呀妈包子了没你的妈妈不要接住鸡了你也不要先不要那个地皮的家了不要的预兆肉片还没他妈出家了吧你也就鸡了吧你也不要好不了哎你先不要先不要的比较什么不要的哦所以比较那个不都问了来说为了如果是都就问了都问了哎那我告诉你平安的好你的我那我告诉你那套你的告诉你那我告诉你那套你的多问下来的是平安老干嘛路路在路面那说了是的啦没有是啦那是啦啊本来不用是啊东西呢对不那也雷山越大他都这个阿伯伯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 那是的说的都漏了吧朋友都比你的呼呼呼都是困难高啊那么呼现在被打的看不见爱的呀哎除了比国国的吸引被打没吸引的欧美现在都没有不是一个干的这样比说的这个阿姑都敢吸给路都没有在打开路都没有在打赌啊这边脑差差没能也多压抑现在哎呀我们要要是路他路比较新的地方那片把妈妈那地方嗯是那的啦哎呀那就比较的那个哦圣诞系的那那是英文的那他们要说是英文英文那么好给他们那是的啦哦哎这都漏雨了嗯高米你们没了吗为了读巴拉比亚米你闹个不读巴拉嘞是读几个先培养的那得是的所以哎那得呀路比变了那得是的啦培养没有呢不的路路这路面那是的啦是的包括斯鲁马的达布林的亚曼都是的内湾的里不然你们的路我达布林那比超大当时的话那边那地那个先别路比边拉那边是对拉的说那边那地还路比边拉家对的啦谁的地个都看西的那地
Yang lain, sedetika doga masih dorai nanti. Yang malabu, Toni lah kau mahu kami. Kami ada jodoh ngaya pianja omala. Sedetika doga sih endo, pianja oma bapa ya. Beli jalur ni macam si do ayam ah, mau naik no buluk kami ada. Eh, beli le. Pianja oma, sedetika doga masih dorai. Yang dia malu lo, tapi malu lo jam. Eh, tadi dia, waria saya mana jimu? Jinnya lagi lo masih dah yau dia ne? Eh, dia mah yau jam, bayi mah pukul satu apa dah lah? Jika si dah yau ne, nane, yau nane kuat le pipi lo, bade salo. Siapa lagi? Juga di sana tiada ni angga. Mereka tu satu, mereka sedikit kah, dua kah, dua kah beri diwali laum lah. Ngata li dua, ngata milih dua, ngapi si dua, ngadu lu laum lah. Melayan tidak kah? Tubuh ni ada satu, mana deo mahu tungsa terpungi. Siapa? Tungsa terkong dua kah, dua ni eh? Macui. No konsentrasi, eh, ubi dom, siapa? Ada nak ubi dom, jema sembilan. Oh, kau ni dah, tapi jema sura kau sih dah lah, kalau begini. Sih lah masih ulah, sih deh, jema bijar, tiada masih umar lah masih. Tua, ambil dah ini ni. Pungal emya ibu nak serang sih, siapa? Pung emya ibu jema biar, Bung ni dah mian, biar mari biar. Eh, biar mah bungu pi biar lah kan? Di lubi lawak apa pi biar? No, mau bungu holo biar lah mau. Lubi kan ni, no? Coba lah semua, ada bapa lah, no? Lawak apa lo sura? Lubi mah, ni dia bungu dia. Mimi ada dia ni, cincian tua mah. Lubi kan ni biar, biar mah biar. Mereka kerana muri dah ubi ka, lusi ye nega piya dah lupa je na, siapa na? Mereka piya na? Kudo loga itu kulo lagi lagi dok, jemaah tuan mereka lemah dia umam sih, siapa? Jemaah tuan mereka lemah, masih ubah belo, mereka hari kaum mana jah, kerana hari masih ubi ya, eh, muri dah le? Masih hu, kau teh nenek masalah ini belu tua ya malah senang ni dah, eh? Pengi cincin, lebat cincin, cincin apa? Tila cincin, eh? Wah bagus lah, tila cincin ada tu boya tu ada macam ni, eh? Tapi apa yang lain, eh? Lo ni dia dah tila cincin tu mabio bau, mabio ya mabio, membu ya mabio, eh? Di napa lehari mabio, tu mali mabio lah, eh? Alah, ini adalah jenis pejangan tebel itu. Kaya saya lihat di bawah itu orang kau tuan tuan tu hupai lemu kau jem, hupai lemu kau jem. Baru wujud ne tuan masuk lor. Tapi apa dah lah? Eh, saya mama tadi dah demi dia orang bawa tuan lu sih. Tuh lo ingat dah ni, tuh lo biasa ni biasa tu hupai suai, ngah hupai suai. Si jauh lah ya. Eh, di dalam ada jamu lepas sih. Tapi apa dah lah? Muri dah, mau buat naik dah, biar dah. Kau teh boleh tu, oh taru taru kudo kau naik jara, wanita pani kudo dia ni di sel dua buah naik jara pasi, siapa? Merau kudo di dua buah naik jara pasi tu? Jadi orang belum deh, no? Merau tempe biar ni, biar sung tempe macam mana? Mau jadi lori lalai dia tu, jadi lori lalai itu aman ni lah. Aman no, bukan aku cina ni mac, tempe aku mac miat tu lah. Kau teh taru ludo ni aku miat tu. Kau dah senyap dah lulu dah. Oh, tenang dah. Ngah balik kunci ayam kau mula. Ngah siapa balik siapa. Yo, yudo. Amiat tuat deh. Siapa lah? Cidu go. Cuedu go. Ngedu go. Cina ke lah. Alu tu boh bayar lah. Eh, elu mah. Biama bisurasi deh lah. Alu alu biama bisurasi deh lah. Okay, elu mah. Tambah deh. Wih, dua pasi tuji ya. Tapi siapa anana siapa boleh belusi le tu aja mah mera siapa belusi le tu ngah anana, no?
ဆိုတော့မြန်မာရှိတာပေါ့ကွာဒါပြင်အဲ့ဒီမြန်မာတွေကလူပြည်ပြန်လာသေးသလားဟမ်စေတသိက်ကဒုက္ခရှိတယ်မြန်မာတွေပြန်လာမယ်ရှိနေတာဟုတ်ပြီနော် ดาวหมดคู่30จะพุ่งกินเลยเลยสรุปไอ้งาบ่งนึกพี่มาจันแน่บ่งไปเล่นน่ะดิงาบ่งบ่ต้องมาหยอกบ่เค้าไม่รู้จุรุดิแท้หยอกพูดเลยตะเดียวมันบ่อูจุอามักกันใช่ล่ะใช่ป่ะครับไอ้แท้หยอกพูดพี่เองใช่ครับดีเนี่ยดียกดิเปลี่ยนไม่ด้อยดอกกูเลยใช่ล่ะไอ้တော့เค้าไม่รู้ไม่หยอกพูดตุลุอุตุเมงคลาแล้วไม่หยอกพูดบ่อูหยอกพูดเองดีปลิ่นบ่ไม่หยอกพูดจีนะตะไลไอ้တော့ ဗျာမာတဲမှာလဲစေတသိက်ကဒုက္ခရှိတဲ့ဗျာမာပြန်လာမေးเนาะစေတသိက်ကဒုက္ခမရှိတော့တဲ့ဗျာမာတွေပြန်မလာတော့ဘူးတဲ့အဲ့တော့ဗျာမာပြည်ကစုတီတော့မယ်ဆိုရင်လည်းနတ်တေလို့တော့သူတို့ကတောကတော့သိမ့်မရောက်ကြဘူးဘယ်လိုမရောက်သလဲဆိုတော့ကုသိုလ်အရှင်စော်လေးကုံသွားပြီဆိုသူကသူ့မှာကာမဂုံစိတ်တွေဖြစ်လာတယ်အချီးဖြစ်ရှင်စိတ်အမဖြစ်ရှင်စိတ်အချီးဘဝတာယာတဲ့စိတ်အမဘဝတာယာတဲ့စိတ်ဖြစ
เสดริกะทุกข์ရှိတယ်ဗျာမာလေးရှင်းတယ်เสดริกะทุกข์မရှိတယ်ဗျာမာရှင်းအဲ့တော့အသိဉာဏ်နဲ့ဦးစီးပြီးတော့ဉာဏ်ဦးထားတဲ့ပုဂ္ဂိုလ်ဟာလူဖြစ်စေနတ်ဖြစ်စေဗျာမာဖြစ်စေတထဲဖြစ်စေဆင်းရဲသားဖြစ်စေမင်းဖြစ်စေပုံသားဖြစ်စေအသိဉာဏ်နာဦးစီးထားရင်တေဂာနိမှာပူဆွေးသောကဝမ်းနေစရာအကြောင်းရှိဘူး วันนี้ตัวก็ไม่อยากดูด้วยลุ่นล้ําตัวลงไม่อยากอูล่ะตัวก็ยောက်นี่ดูด้วยลุ่นล้ําสรแล้วใช่อะดิโลเปล่านี่ได้เฉยมาเว้ยရှင်บิญญีก็อสไว้มาขอท้าไข่เนี่ยปุ่งหน้าเตี่ยวชื่อเลยเปียอะจุ่มไม่นี่โหลลงซ้ํามาซ่าซ่าจินปฏิญาณตะตะลิอลงสงตีไหนเนี่ยปู่กูไม่ใช่ปูอะปุ่งหน้าเนี่ยโซเลยโหลเปียอะไม่ใช่ปูล่ะไอ้ปุ่งหน้าขอซิเปียไล่ดาวมาไม่ล่ะดูโหลดูโหล โจกอาหุราเราพะเหมียวรู้หึเตียะโซราไม่พยายามมาละมาท่ามาละมาเปียวเนี่ยมาเปียวเนี่ยเค้าเหมียวรู้หึตินสยะปุญนาบะรู้แหละเตียะเอ้ตินสยะปุญนาอนวยตู้อนวยก็อากาศอนวยดีอนวยบาแท้เปียวนี่ไม่นี่มาซุโลตะลงเนี่ยเปียวแก่ตาตองเนาะข้อบาเลยเหมียเตียะเนี่ยแหละหมาละ เจซุติมาเลยนะเออเบี้ยนี่มานอกกะตะรินปู่เลยอาศีพะยาตินเสียปุญนาจีหยอกบาพี่พะยาแม่หยอกลาแกลาแกโซบิเม็งจีอ่ะลาซะลาซะงานั้นดอเด้กูอะลงสงตีไหนดูเมียนไหนดูโลกมาไม่ရှိวุโลพะยาเปาะเด้โลเปาะดาเม็งเปาะดาล่ะบะดูเปาะดาแลโซรอตินเสียปุญนาจีอ่ะตะพี่รอจนเปาะดาบ่ฮู้วิตตุรูปะเปาะดาหลุล่ะบิฮะตินเสียตูเปาะดาบ่ฮู้เด้บะดูเปาะดา အဲ့တော့ဝိတ္တုပ္ပဆက်သွားကြီးဆက်သူကြီးမင်းပြောတော့သင်စရာပြောတာဟုတ်မဟုတ်တပည့်တော်ပြောတာမဟုတ်ဘူးလုံနေဟမ်အဲ့တော့မှသူတို့နေရောက်နေတယ်အဖြေကမထွက်တော့အဲ့တော့တရားခန်းဆက်ရှာလို့လဲမရအဲ့ဒီမှာလှုပ်သွားပုံလေးကြည့်ဒီမှာဒီမှာဘေးကပါးနတ်တဲ့မင်းချင်းတယောက်ကရှင်မင်းကြီးတဲ့ဒီချိန်ကနန်းတော်ပြန်ဖို့တင့်ပါပြီ တရားခမ်းမပေါ်တော့ဘူးဟမ်အဲ့တော့ဗါလဲနန်းတော်ပြန်ဖို့အသိမ်ပါဘူးဆိုတော့မင်းကြီးကလည်းလေဘလောက်ပန်းတဲ့မင်းကြီးလဲဆိုတော့ကြည့်ရှင်မင်းကိုဖျားကိုလက်ဟုတ်ချီမို့ဘုန်းတော်ကြီးလာတော့မူတော်မြတ်စွာဘုရားသင်စရာကဖြစ်စီဝိတ္တုပကဖြစ်စီပြောခဲ့သောစကားတစ်ခွန်းအတွက်နဲ့ဘုရားတပည့်တော်တို့ဒီနေ့အရှင်ဘုရားထာမသဗ္ဗညုတညာအရာလဲမေးလျှောက်ခဲ့ကြပါပြီ မမေးခဲ့ဘူးလားမမေးခဲ့ဘူးလောကမှာအလုံးစုံသိသူအလုံးစုံမြင်သူဆိုတာလောကမှာမရှိနိုင်ဘူးဆိုတာဟုတ်သလားဟုတ်ပါဘူးအဲအလုံးစုံသိသူမြင်သူမရှိဘူးဆိုတာမဟုတ်ဘူးမရှိဘူးလို့ပြောတဲ့စကားကြီးမှားတယ်တစ်ချိန်တည်းနဲ့သိသူတော့မရှိနိုင်ဘူးဒါမဖြေခဲ့ဘူးလားဖြေခဲ့ပါတယ်အဲသဗ္ဗညုတညာဆိုတာဒီလိုပဲတစ်ဆင့်တစ်ဆင့်စဉ်းစားယူရတာ ဒီပုဂ္ဂိုလ်ကြောင့်စဉ်းစားနေဟိုပုဂ္ဂိုလ်ကြောင့်စဉ်းစားနိုင်သလားမစဉ်းစားနိုင်ဘူးလောကကြီးဖြစ်ပုံပြပုံကြောင့်စဉ်းစားနေတော့တတ္တဝါတွေကြောင့်စဉ်းစားနိုင်သလားမစဉ်းစားနိုင်ဘူး
ဒီတိုင်းပဲတဲ့တစ်ချက်ထဲနဲ့အကုန်သိသူတော့မရှိနိုင်ဘူးနောက်တစ်ချက်တဲ့ဘုရားတပည့်တော်အမျိုး၄ပါးဤအထူးကိုလည်းမေးခဲ့လျှောက်ခဲ့ပါပြီဟုတ်ပြီနော်တပည့်တော်တို့မေးလျှောက်ခြင်းအတွက်အားလုံးကိုလည်းအားရကျေနပ်ဖွယ်ရာအဖြေများအရှင်ဘုရားပေးသနာခဲ့ပြီးဖြစ်ပါတယ်ဘုရားတဲ့အဲ့တော့သင်စရာကကြောင့်ဖြစ်ဖြစ်ဝိတ္တုပကြောင့်ဖြစ်ဖြစ်ဘုရားတပည့်တော်များဒီနေ့တော့အမြတ်ရပါပြီဟုတ်ကဲ့လားအဲ့တော့မဝိတ္တုပစစ်သူကြီးကလည်းခုနကတပည့်တော်ကိုဖြေတာဘာလို့လဲဘုရားဆိုငါသားတော်အာနန္ဒာဘုရားရှင်ကိုရောမြတ်ကြီးလည်းထူးခြားပါပေ၏ဘုရားဤသားတော်များကလည်းထူးခြားပါပေ၏ကျွန်ုပ်တို့သိခြင်းနဲ့နတ်လောကမြန်မာလောကအကြောင်းလည်းကောင်းစွာသိခဲ့ရပါပြီတဲ့မပြန်လန်းတို့ကိုလည်းပါတယ်ပါတယ်မပြန်လန်းတို့ကိုလည်းသိခဲ့ရပါပြီကဲခင်ဗျားတို့ပြန်လန်းသွားမလားမပြန်လန်းသွားမလားပြန်လန်းသွားမလားမပြန်လန်းသွားမလားရှင်းသလားခင်ဗျားတို့ကပြန်ရမှခြေနဲ့တာဟိုခဏနေတရားပွဲပြီးရင်ဟမ်အမြဲနေအိမ်ကပဲလေပဲလေးဘုံအဲ့တော့အပယ်လေးဘုံမပြန်လန်းကိုကြိုးစားဖို့သိမသိအားထုတ်ဖို့သိမသိအဲ့တော့ဒီနေ့ဒီတရားကိုနာယာခြင်းဖြင့်တို့မှာသိသိသိတတ်တာတွေများစွာသိခွင့်မရကြဘူးလားအဲ့တော့အမျိုးထူးတယ်အမျိုးထူးတယ်ဆိုတာမြန်မာပုံသားမျိုးမင်းမျိုးသထေးမျိုးကထူးနေတာလားအကျင့်ကထူးနေတာကျင့်ရမှာလဲဗါလဲတဲ့ယုံကြည်လွန်စွာအားထုတ်နာနေရုပ်ကိုဖြစ်ချုပ်ဉာဏ်မြင်ဤငါအင်မှန်ပင်မရကြောင်မဲ့ဖို့နိဗ္ဗာန်ရောက်တော့ပြန်เสียလို့သေးလားကဲ30တပုံမှာကျင်လည်ပြီးတော့အဖမ်းမှန်ပြန်နေရတာနဲ့လွတ်မြောက်ထွက်မြောက်နိုင်တာဘယ်တင်းကကောင်းလဲအဲ့တော့အားလုံးထွက်မြောက်နိုင်ကြပါစေကုန်သတည်းဟမ်ဘယ်လိုလုပ်မလဲအားလုံးထွက်မြောက်နိုင်ကြပါစေကုန်သတည်းအဲ့တော့စိတ်ဓာတ်ညံ့နွမ်းနံပါယုတ်မာသောအဖြစ်မှမြင့်မြတ်စင်ကြယ်သောစိတ်ဓာတ်ခွန်အားရှိသူများဖြစ်ကြပါစေကုန်သတည်းသဘောပါသလားဤပေးတဲ့ဆုနဲ့ပြေးပြရစီမလုံးနဲ့နော်ဒီလိုလူတွေတို့မလို့ခြင်းဘူးဘာလို့ရမလဲလုံးစင်တိုင်းစူးစမ်းအထုတ်ပါမယ်ဖျားနဲနေတဲ့သရာတွေတိုးပွားလာအောင်ကျမ်းမာရေးချိုးတဲ့နေရင်ကျမ်းမာရေးကောင်းလာအောင်ရှင်းရလားခါနာလို့တရားမထိုင်ဘူးနေမကောင်းလို့တရားမထိုင်ဘူးမလုပ်ပါနဲ့ဟမ်နေမကောင်းလို့ကိုတရားအထုတ်မယ်နေကောင်းသွားအောင်တရားအထုတ်မယ်ရှင်းသလားယုံကြည်ကျမ်းမာစိတ်ဖြောင့်သွားဖြင့်မဖြောင့်ပဲကောက်တတ်တဲ့ငါတို့စိတ်ဟုတ်ပြီနော်ခုခင်ဗျားတို့စိတ်ဒီတရားနာရင်ကောဖြောင့်သလားမဖြောင့်ဘူးတရားအထုတ်ရင်ကောကိုရောက်သွားဒီရောက်သွားဒီကနေ all လိုက်ပြန်ဖတ်ဆိုလန့်ကြည့်တယ်ပြန်ခဏနေတူရီသွားပြန်ပြီဟဲ့ဘာပြောသွားဘုန်းကြီးဘာပြောသွားရှင်းလားရှင်းပါပြီအဲ့တော့စိတ်ဖြောင့်မှုတော့မလုပ်ဘူးလားလုပ်ပါတယ်ဘယ်အလုံးဖြစ်ဖြစ်ဘာလို့အောင်ဖြောင်းပြောင်းလုံးအောင်ကောင်းသောအကျင့်ကိုမကွေ့မထောင်ဖြောင်းပြောင်းကျင့်နိုင်မှရောက်မှာအဲ့တော့တာမင်ညအားထုတ်အောင်လားလွန်စွာအားထုတ်အောင်လားဟုတ်ဆိုတော့မှကိလေသာရန်သူတွေကထူထဲနေပြီခင်ဗျားတို့ကျုပ်တို့ကိုကိုကိုစဉ်းစားစားကိလေသာပါသူတွေလားထူသူတွေလားလေကြတာပေါ့သူမင်္ဂလာအစလို့ရှင်းသလားအဲ့တော့ကိုကိုကိုထူမှန်းသိရင်ဘောင်းလူတကာတဲ့ပူကျိုးစားရမယ်ရှင်းသလားငါတို့လက်ထဲမှာအခုဖခင်ဘုန်းကြီးကပြောသွားတယ်ရှင်းဥသူမင်္ဂလာငါတို့လာပြောသွားတယ်ဗုဒ္ဓဘာသာကိုမဖြစ်သေးဘူးလို့ဟမ်မပြောဘူးလားပြောပါဗျာအမ်တနာစရာကောင်းတယ်ကွာရှင်းလားလွန်စွာအထုတ်ဒါပြောတာအဲ့လူလူမျိုးကပြောလို့လည်းနာသလားဆိုမနာဘူးဗျာမနာတော့ပြီးပြီပါလုံးများတော့ကျင်းရသလားနာစရာဗျာငါတို့မှဖျားကတော့ဘူးဘူးလားလို့မေးခါတာသိခါကြာကတော့ဘူးသလားဆိုတော့လဲကတော့ဘူးရှင်းလားအဲ့တော့ငါတို့တရားရှိစူးစမ်းမယ်ဆိုတဲ့စိတ်ကလေးမွေးသိမမွေးသိကဲမွေးရတော့မှဆိုတော့အားလုံးရှိတာခန္ဓာဘယ်နှပါအားပါဗျာမြဲသလားမမြဲဘူးလားမြဲပါဗျာဗာသစ္စာเออไอ้นี่มากานะกัฏฐละต้ออุเทอ่ะရှင်บิยังก็แลว้าเหมี่ยวว้านตาปิติฤทธิ์พี่รอวิฑฑุบะรุตินเสยะรุอภีก้องนี่ยะพี่เปลี่ยนตัวจ้ะจีนะกะลายตูรุตั่วตออตอสินปีตัวพี่เมียรุตั่วก็สินปีครับพี่ยะล่ะสินครับ
ဘယ်လိုနေရာထိုင်ရမလဲဆိုတာသိပြီလားသိပါရဲ့ဘယ်လိုနေရာထိုင်ရမလဲဆိုတာသိပြီလားသိပါရဲ့အနေတ္တမအနေမမသိပါရဲ့ပြန်ကြအောင်မလားပြန်ပါရဲ့ဘယ်လိုလူတွေမပြန်နိုင်စေတသိက်ကဒုက္ခမရှိသူမှမပြန်ပါဆိုတော့လောကဓာတ်ဘယ်လိုရိုက်ရိုက်กว่าဟမ်အကြောင်းတရားနဲ့အကြောင်းမကောင်းရင်အကြောင်းရှိရင်အော်တကယ်တော့အကြောင်းရှိကြလို့အကျိုးရှိတာအကြောင်းဖြစ်ကြလို့ อาจารย์ชื่อเองโอ้ตะเกเราอาจารย์ชื่อแกโลโจชื่อล่ะอาจารย์ผิดแกโลอาลูอ่ะตะเกเราผิดพี่รอกาติสาโหบาลาลาตรงลงเสียอาจารย์เสตติกะทุกข์มาไม่ใช่เปลี่ยนอ้อมมาล่ะต้วยเสียกูเออโกลั้นกูยวยโลย่ะไม่ย่ะเบยอ่ะลาจ้ะโหลเบยอ่ะลาจ้ะเลยเปล่าไล่ดอกเบยอ่ะลาจ้ะโหลเบยอ่ะลาจ้ะบาเลยเปลี่ยนเปลี่ยนจะอ้อมมะล่ะเปลี่ยนไม่ได้เบยต้วยจ้ะมะโหล ရှင်းသလားအဲ့တော့ရဲရဲရင်ရှောင်းရင်ရောက်နိုင်မရောက်နိုင်ဘု து ဘောမှာမူတည်တာလဲကဲဒါဖြင့်ယုံကြည်ကြမ်းမှာရှင်းသာပါဘုရားလွန်စွာအားထုတ်နန္နေယုတ်ကိုဖြစ်ချုပ်ညံမြင်ဤငါဤမှန်ပင်မဲ့ရကြောင်းဆိုတဲ့မပြန်လန်းကိုလျှောက်ကြစို့ရှင်းနိုင်ကြလားအဲ့တော့ကာဏကတ္ထလသုတ်ဏိဂုံးချုပ်တော်မယ်ဆိုတော့တကယ်ရှိတာယုတ်တရားနဲ့ဘယ်ယုတ်နံကြည့်ကြည့်ဖြစ်ပြီးတော့ဘာသစ္စာ သေးတာကသေးတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကိုက်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့စားသောသတိမလျှော့သောဇွဲလုံးလာတွေနဲ့အတူလူဖြစ်ချိုးနှက်အောင်ကြိုးစားရင်းနဲ့သာသနာတော်ကိုရွတ်ဆောင်ကြပါစို့လို့တိုက်တွန်းရင်းနဲ့ကန္နကထလသုတ်တံဏိဂုံချုပ်ကြစို့